မင်္ဂလာပါရှင်အခုချိန်ကစပြီး2024ခုနှစ်မလ3ရက်နေ့ Radio NUG ညပိုင်းပြည်တွင်းသတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်မကတော့အေရီပါရှင်ပထမဆုံးအနေနဲ့မြမရေးဆွေးနွေးပွဲကိုစစ်ကောင်စီကလျှို့ဝှက်ကန့်ကွက်စွာပေးပို့ပေမဲ့ထိုင်းလွတ်တော်မှာဆက်လက်ကျင်းပနေတဲ့သတင်းကိုတင်ပြပေးပါမယ်မြမရေးဆွေးနွေးပွဲအပေါ်အကြမ်းဖက်စစ်ကောင်စီကကန့်ကွက်မှုတွေရှိနေပေမဲ့ထိုင်းလွတ်တော်မှာမြမဆရာနာရှင်ကိုဆန့်ကျင်သူတွေအပါအဝင်မြမနဲ့ထိုင်းလွတ်တော်အမတ်တွေတက်ရောက်နေတယ်လို့သိရှိရပါတယ်ဒီဆွေးနွေးပွဲကတက်ဆိုင်သူအားလုံးပြန်လည်ဆွေးနွေးဖို့ပထမဆုံးခြေလှမ်းမှာပဲမြန်မာနိုင်ငံအတွက်ငြိမ်းချမ်းပြီးရည်ရှိတည်တတ်မဲ့နိုင်ငံရေးအဖြစ်တစ်ခုအတွက်လမ်းခင်းပေးမှာဖြစ်ပါတယ်လို့ထိုင်းလွတ်တော်အမတ်ရန်စီမန်မရုံးကပြောပါတယ်ထိုင်းလွတ်တော်မှာကျင်းပနေတဲ့မြမရေးဆွေးနွေးပွဲမှာအမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဒေါ်စင်မောင်နဲ့အတူ NUG ကိုယ်စားလှယ်တွေကရင်အမျိုးသားအစည်းအရုံး KNU နဲ့အမျိုးသားညီညွတ်ရေးတိုင်းပြည်ခံကောင်စီ NUCC ကကိုယ်စားလှယ်တွေပါပါဝင်တက်ရောက်နေပေမဲ့အကြမ်းဖက်စစ်ကောင်စီဘက်ကကိုယ်စားလှယ်တွေတော့ပါဝင်တက်ရောက်ခြင်းမရှိဘူးလို့သိရပါတယ်အကြမ်းဖက်စစ်ကောင်စီကထိုင်းလွတ်တော်မှာကျင်းပတဲ့မြမရေးဆွေးနွေးပွဲဟာနိုင်ငံဆက်ဆံရေးကိုထိခိုက်စေတာကြောင့်ဆိုပြီးဒီဆွေးနွေးပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်တဲ့အကြောင်းကန့်ကွက်စာပေးပို့ထားတာကိုလည်းထိုင်းလွတ်တော်ကလူသိရှင်ကြားထုတ်ဖော်ခဲ့ပါတယ်။အဆိုပါဆွေးနွေးပွဲကိုကုလသမဂ္ဂဆိုင်ရာမြမအမြဲတမ်းတန်မတ်ကြီးဦးကျော်မိုးထွန်းလည်းအွန်လိုင်းကနေတက်ဆင်ပါဝင်ဆွေးနွေးခဲ့တယ်လို့သိရှိရပါတယ်။ထိုင်းလွတ်တော်မှာကျင်းပတဲ့မြမရေးဆွေးနွေးပွဲမှာထိုင်းနိုင်ငံသားရေးဝန်ကြီးဖွန်ပရီဗေဒါနုခါရာလည်းမိကွန်းပြောဖို့မူလကအစီအစဉ်ရှိခဲ့ပေမဲ့ဆွေးနွေးပွဲကျင်းပချိန်မှာအကြောင်းပြချက်မပေးဘဲမိကွန်းပြောမဲ့အစီအစဉ်ကိုဖျက်သိမ်းခဲ့တာကြောင့်ထိုင်းလွတ်တော်ဒုတိယဥက္ကဋ္ဌနိုင်ပရီဖက်ကအဖွဲ့မိကွန်းပြောကြားခဲ့တယ်လို့ထိုင်းဘက်ကလာတဲ့သတင်းတွေကဆိုပါတယ်။ထိုင်းလွတ်တော်မှာမြမရေးဆွေးနွေးပွဲကိုမက်လာ၂ရက်နေ့ကစတင်ကျင်းပခဲ့တာဖြစ်ပြီးဒီနေ့မက်လာ၃ရက်နေ့အထိကျင်းပနေတာဖြစ်ပါတယ်။အဆိုပါဆွေးနွေးပွဲကျင်းပရာထိုင်းလွတ်တော်မှာမြမပြည်သူတွေခံစားနေရတဲ့ဒုက္ခတွေကိုအမှုပညာပြကန်းနေမှာလဲပြသထားတယ်လို့သတင်းရရှိပါတယ်ရှင်။အခုဆက်လက်ပြီးဖက်ဒရယ်ပြည်ထောင်စုရေးရာပြည်ထောင်စုဝန်ကြီးနဲ့သမရယုံပြောခွင့်ရတော့ကနေဒါနိုင်ငံသားရေးဝန်ကြီးရဲ့ Parliamentary Secretary နဲ့တွေ့ဆုံဆွေးနွေးခဲ့တဲ့တဲ့တင်ကိုတင်ပြပေးချင်ပါတယ်။ကနေဒါအစိုးရနိုင်ငံသားရေးဝန်ကြီးဌာနဝန်ကြီးရဲ့ Parliamentary Secretary Mr. Rob Oliphant နဲ့အမျိုးသားညီညွတ်ရေးအစိုးရဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာလျက်မုံစာခေါင်နိုင်ငံတော်သမရယုံပြောခွင့်ရပုဂ္ဂိုလ်ဦးကျော်စောတို့မလ၂ရက်နေ့ကကနေဒါနိုင်ငံအော်တဝါမြို့မှာတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့တင်ပြရှိပါတယ်။အဆိုပါတွေ့ဆုံပွဲကိုကနေဒါနိုင်ငံသားရေးဝန်ကြီးရဲ့မူဝါဒရေးရာအကြံပေးပုဂ္ဂိုလ်နဲ့ကနေဒါနိုင်ငံသားရေးဝန်ကြီးဌာနကတခြားတာဝန်ရှိပုဂ္ဂိုလ်တွေလည်းတက်ရောက်ခဲ့ကြပြီးတွေ့ဆုံပွဲအတွင်းမြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရရက်နဲ့မြန်မာအရေးကိုကနေဒါနိုင်ငံရဲ့ထောက်ခံအားပေးမှုဆိုင်ရာကိစ္စရပ်တွေကိုရင်းနှီးပွင့်လင်းစွာဆွေးနွေးခဲ့ကြတယ်လို့သိရှိရပါတယ်။အဲဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးနဲ့ပြောခွင့်ရပုဂ္ဂိုလ်တို့ကို Parliamentary Friends of a Democratic Burma ရဲ့ဘူရဲဥက္ကဋ္ဌလွှတ်တော်ကိုယ်စားလှယ် Adam Chambers ကကနေဒါအောက်လွှတ်တော်အတွင်းလှည့်လည်ပြသခဲ့တယ်လို့သတင်းရရှိပါတယ်ရှင်။အခုတခါစစ်ကောင်စီကမွတ်စလင်တွေကိုစစ်မှုထမ်းမှုခေါ်ယူနေတာဟာအတူရှင်တွဲနေထိုင်ရေးအတွက်ကြီးမားတဲ့ချိန်ချောက်မှုလို့အေးအေးပြောကြားလိုက်တဲ့သတင်းကိုဆက်ချင်ပါတယ်။ရခိုင်ပြည်နယ်အတွင်းငြိမ်းချမ်းစွာနေထိုင်ကြတဲ့မွတ်စလင်လူမျိုးတွေကိုအာဏာသိမ်းစစ်ကောင်စီကစစ်မှုထမ်းမှုခေါ်ယူနေတာဟာလူမှုအတိုင်းအဝန်းနှစ်ခုကြားအတူရှင်တွဲနေထိုင်ရေးအတွက်ကြီးမားတဲ့ချိန်ချောက်မှုဖြစ်စေတယ်လို့ရခိုင်တပ်တော်အေးအေးကထုတ်ပြန်ပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်အတွင်းကမွတ်စလင်တွေကိုစစ်မှုထမ်းမှုခေါ်ယူနေခြင်းနဲ့ပတ်သက်ပြီးအေးအေးကမလ၂ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တာဖြစ်ပါတယ်။စစ်ရှုံးနေတဲ့စစ်ကောင်စီဟာရခိုင်ပြည်နယ်အတွင်းကလူမှုအတိုင်းအဝန်းနှစ်ခုကြားမှာပြည်ထနာတွေပုံမှုကြီးထွားလာစေလို့တဲ့ယူရဲချက်နဲ့အခုလိုလှုံ့ဆော်တာဖြစ်တယ်လို့လည်းပြောပါရယ်။အာဏာသိမ်းစစ်ကောင်စီဟာစစ်ရေးနိုင်ငံရေးအကြက်တဲနဲ့ကြုံတွေ့ရတိုင်းရခိုင်ပြည်နယ်အတွင်းကရခိုင်လူမျိုးတွေနဲ့မွတ်စလင်အတိုင်းအဝန်းတို့ကြားလူမျိုးရေးဘာသာရေးဆိုင်ရာပြစ်ပခါတွေဖြစ်ပွားစေဖို့ဖန်နီးလေရှိတယ်လို့လည်းအသိပေးထားပါရယ်။အေးအေးနေနဲ့အုပ်ချုပ်ရေးရန်ရာထူထောင်စဉ်ကလေးကမတူညီတဲ့အတိုင်းအဝန်းအတီးတီးကြားလူမှုသဟဆတာဖြစ်စေရေးနဲ့အတူရှင်တွဲနေထိုင်နိုင်ရေးအတွက်နှီးမျိုးမျိုးသုံးပြီးကြိုးပမ်းအားထုတ်ခဲ့တာကြောင့်လက်ရှိအချိန်မှာအပြုသဘောဆောင်တဲ့ရလဒ်တွေရရှိနေပြီလို့သိရပါဗျ။အခုလိုမတူညီတဲ့လူမှုအတိုင်းအဝန်းတွေကြားအပြုသဘောဆောင်တဲ့ရလဒ်ကောင်းတွေရရှိနေချိန်မှာစစ်ကောင်စီကစစ်မှုထမ်းဥပဒေကိုခုထုံးလုပ်ပြီးမွတ်စလင်လူထုကိုစစ်မှုထမ်းခိုင်းနေခြင်းဟာတာမန်ပြည်သူတွေကိုစစ်မြေပြင်တေရင်းကိုတွန်းပို့ယုံနေတာမကပဲရခိုင်ပြည်တည်ငြိမ်အေးချမ်းရေးညီညွတ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုရိုက်ချိုးဖျက်ဆီးနေခြင်းဖြစ်တယ်လို့အေးအေးကထုတ်ပြန်ထားပါဗျ။စစ်ကောင်စီရဲ့ကောက်ကျစ်ရုံမာတဲ့လုပ်ရဟာရခိုင်နဲ့မွတ်စလင်တို့ကြားကြီးမားရှည်ကြတဲ့ပြိပခါကိုဖြစ်စေရုံသာမကမွတ်စလင်ဒုက္ခသည်တွေရဲ့နေရပြန်ရေးမျှော်လင့်ချက်ကိုပုံမှုဝေးကွာသွားစေမှာဖြစ်တယ်လို့လည်းအေအေကအသိပေးထားပါတယ်။ဒါကြောင့်အာဆီယံနိုင်ငံတွေအိန္ဒိယချင်းနိုင်ငံတွေဥရောပသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းအဝန်းအနေနဲ့အာဏာသိမ်းစစ်ကောင်စီရဲ့လုပ်ရကိုအထူးစောင့်ကြည့်ပြီးကြိုတင်ဟန်တားပေးကြဖို့ကိုလည်းရခိုင်တပ်တော်အေအေကတိုက်တွန်းတောင်းဆိုထားပါတယ်ရှင်။ဆလဘီအမေရိကန်ပြည်ထောင်စုကန်တကီပြည်နယ်လူးဝစ်ဘေးမြို့မှာတာမန်ကြီးဦးကျော်မိုးထွန်းနဲ့နှွေဦးတော်လှန်ရေးတိုင်းသားတွေတွေ့ဆုံဆွေးနွေးပွဲကျင်းပခဲ့တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမန်ကြီးဦးကျော်မိုးထွန်းနဲ့အဝေးရောက်နှွေဦးတော်လှန်ရေးတိုင်းသားညီကိုမောင်နှမများတွေ့ဆုံပွဲကိုအမေရိကန်ပြည်ထောင်စုလူးဝစ်ဘေးမြို့မှာအမေရိကန်စံတော်ချိန်မတ်လ၂ရက်နေ့ညနေပိုင်းမြန်မာစံတော်ချိန်မတ်လ၃ရက်နေ့မှာကျင်းပခဲ့တယ်လို့သိရပါဗျ။အဆိုပါတွေ့ဆုံပွဲမှာဘာသာရေးဆိုင်ရာအသင်းတော်တွေတိုင်းသားခေါင်းဆောင်တွေ
Carnegie Bean and Louis Bay Mew, Dudia Muro, and Miss Nicone at two, Yama Yakuni Bamboo, Sanga to Mr. Steve Robert, Dayalbi, Newton, and Sign at Jang Yarigo, Jenny Pointlins or Sunni Kajavare, Tabian, Dresson Wago, Dayal Lazar, Mimi and Tilu, and Migonigole, then Maggi Ujo Motonga, Jenny Pointlins or Jelle Pija Kere, Lutishi Abadeshe. Akusalabi, a new G Apaw and Dolay Tau in Asuriha, Dita Bobi, a low low jabone, a low pijabo, Luni Relu, Lauda Desa sent tight don't like the ringo, Pimpia Pibame. A new G Apaw and Dolay Tau in Asuriha, Kota Bobi, a low low jabo, a low pijabo, Luni Relu, Mandali Luru the Bacon Sound, Lauda Desa sang at Mela Drema, Social Media Ganita sent tight don't pio jalai party. Dolayga Shigo Juni Raf Mane, Dodo D. Shane Hong Tam Yaji, Tinlo Yanai Dede. A new jeep bow and don't let it in Asuriha, Tita Bobi, a low low jabo, a low pitjabo, low navy. Then Bukai Nana Yalai Namu Lure. Don't let it got a change jala and name here, and you jeep so yay, the chodo, baka pa, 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 la pane, PDF de a bowing. Don't let it in Asurima, Jimwe Sika, my code of conduct COC, Ane Yoye Muri, Jimpia Murio, Desartas at Popo Dulayare. Look at LDF de Male, Larubabe, Tarigo Chami, Mianzo Pupi and Tainta Namu Luni Babi, Lu Sobare. PDF abawin lan nakai jati ma asin sin naw main be ko ke mu sa ni chain of command COC ma pi pyin de da tat pon sit pon ma ja da ga dollar yi atwa alon ji ma de sain kho che phit ni de lo le lawda deza san ga that long su tha ba de shin salabi a jan phat sit tat sit chaung ni chaung sibe chaung ni ya tu ri ko sa na yai kha ri wing nga pe ga de tadin ko le tin pya pe ba me sakai nai pa le myu ne atwin jan phat sit chaung ni chaung sibe chaung ni ja ya de sibe chaung pi tu ri ko alu shin ni lu ran tha de sa na yai kha mon ni wing nga pe ga de lo myu ne pi tu au chho yi a phwe than ga ni ti ya ba de A German sick on the sit down in half, February last year, and Nigrega, Palemune, a drink at Giurigo sit down, Tony Raja. Did I get Pidure, let she change it, door down in Emma, Sibe Shawni Jayare, Lutishi Abare. So by sick on the sit down, ha, Giurig, drink we out, be the wine, be city, who call you need a pin. Do you are drink ya, eat that swan, Raja, be the Luduri, Nine, Mimido Giu, Mimido Ni Anima, Nieja Robene, Dorema, Venya, Inyani, Sibe Shawni Jayare, Palemune, Pidu Ocho, a Puega, Sobare, Sibe Shaw, Pidure, Mudanino, so ya, Ludajan Sana Tautai, and Pieni, Saya, Winji. Meme Yingwe, Munition, Lucian, Luran Tare, Sana Yakari, Pied Monigo, Lemune, Bidu Ochoi, Pue, Mune Luda Sana, Mune Palapa, Dine Paapa, Dine Luda Sana, Dowing Canoga, Sibi Shan Bidure, Shia, Dore, Tito, be Lilan, Winga, Bigelu, Tishiabare, Nizaya, Giorgo, Toya, be Sibi Shan Nichare, Sibi Shan Piduri, Sana Yakari, Mune Luda Sana, Dowing Kanga, the Saya, Gio, Paapa, Paca Parine, Etu, Uwangunyi, Sanya Nile, Lule, a Tipi Tavare. Sigonzi Sijaha, blame you net, and sit down Tony's a pit at all. Did the Luri and Ninet sit down and we are near in it, Piggy and Yarigo, Jutin Shao Shajabo? Sit down when Bidore Jio are doing Nisa Yakagui, a puriga, Shinli, when be mother. Jelly, we only time Jabo, blame you net, Bidu Ochoi, Puga, a tipi, Titan Tavarishi. Agunas own in it, down my California Mida Suri, Naru Bidu, Naru Gu, Taupo, like now Tetaku appear. Adisha Dari, 13 air point land, set up Bamia Yoshin Liga Rego, Lame Mela Nasali, and Nima Piata Tome Tringo, Timpia Bibame. Did the Ringo Ramela Toyanima, Eli and Uji support got a deep be like that Pipare. The Nita Dani Bomo Kakere, Chini Rene, Yen Sine Jayare, Dubi Dirigo, Taupan Kunibo, down my California Mida Suri, why won't Joe Bamu? Fivai Lan Nasanga Nasali, the young Puroga Yashi at Lungwe, Tola Natang Konatango, Lu Asoniario, Bamu Kuni Bedoma Pipare, the young boy Amyaza Jemba Namu Kuni Begare, Jandu Wedu, Ludu Gudu Alongu, Jesu Atutin Shibare, down my California Mida Suri, Harupidu, Haruku, Taupo Line, now Tataku appear. Artist Shedare, the Dine Puenlan Chito Bamia Yoshin Liga Drego, Lame Mela Naseliema, Performing Arts Center of Baldwin Park Map, Yata Bamelu Subare, Yoshin Lamadego, Agents Detama Satin Way Nami Pibi, Yoshin Ji Breda di Menekinsago, Shoma Sending Way You Satan Namo Dogule Season Tama Pietelu Tishiabare. A good Tempia Begere Tinigo, Radio and Uchi Tinidal Mindi Hene Go Kanuga Pipu Tara Pibare.